အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော် Capcut ပေါ့နော် Capcut ကိုသုံးပြီးတော့ကျွန်တော်တို့ slow motion ပေါ့နော် slow motion ဗီဒီယိုတစ်ပုဒ်ဘယ်လိုဖန်တီးမလဲဆိုတာလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်โอเคကျွန်တော်တို့အရင်ဆုံး Capcut ထဲကိုဝင်လိုက်မယ် Capcut ထဲကိုဝင်လိုက်ပြီးတော့ကျွန်တော် new project ပေါ့နော်ထုံးစံတိုင်း new project ကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့သုံးမဲ့ဗီဒီယိုပေါ့နော်ကျွန်တော်တို့သုံးမဲ့ဗီဒီယိုတစ်ပုဒ်ကိုထည့်ပေးရမယ်ပေါ့နော်ကျွန်တော်တို့ new project ကနေပြီးတော့ဗီဒီယိုတစ်ပုဒ်ထည့်လိုက်မယ်ပေါ့နော် slow motion လုပ်ဖို့အတွက်ဗီဒီယိုတစ်ပုဒ်ကိုထည့်လိုက်မယ်โอเคဒီနေရာမှာကျွန်တော် slow motion ကိုဒီ Capcut မှာပါတဲ့ဒီဗီဒီယိုကိုနောက်ပြန်ပါနော် reverse လုပ်တဲ့ဟာလေးကိုကျွန်တော်ဒီခါလေးပြောပြပေးသွားပါမယ်โอเคကျွန်တော် slow motion အတွက်နောက်ထပ်ဗီဒီယိုကိုထပ်ထည့်လိုက်အဲ့ကိုပြေးကโอเคကျွန်တော်တို့ဒီမူရင်းတန်နေဖြောက်လိုက်မှာပေါ့နော်မျိုးရင်းတန်နေဖြောက်လိုက်မယ်အဲ့တော့ကျွန်တော်တို့ကဒီဟာကသူ့မှာပါတဲ့ original ပေါ့နော်ဒီမှာပါတဲ့ original ဒါကျွန်တော်က slow motion ပေါ့နော် slow motion ဘယ်လိုထည့်မလဲဆိုတော့အဲ့ဒီဗီဒီယိုကိုတစ်ချက်ထောက်လိုက်မယ်ထောက်လိုက်မယ်ပြီးရင်သူကဒီမှာ speed ဆိုတာပါတယ်ပေါ့နော်အောက်မှာ speed ဆိုတာနှိပ်လိုက်မယ်ဆိုရင်သူကဒီမှာ normal ပေါ့နော် normal ကတော့ကျွန်တော်တို့ဒီမှာ 1828 58ပေါ့နော်သူကဒီ18ဆိုရင်ပုံမှန်ပဲ28ဆိုရင်နည်းနည်းလေးမြန်တယ်58ဆိုရင်အများကြီးမြန်တယ်ပေါ့နော်10ဆိုရင်တော့အမြန်ဆုံးပေါ့100ဆိုရင်တော့တော်တော်ကြီးကိုမြန်တာပေါ့နော်အဲကျွန်တော်ဒါကတော့ကျွန်တော်ဘယ်နေရာမှာသုံးလဲဆိုတော့ကျွန်တော်တို့ဒီ tutorial ဗီဒီယိုတွေဒါမှမဟုတ်ဒီနောက်ကကျွန်တော်တို့တစ်ခုခုလုပ်ပြတဲ့ပုံစံပေါ့နော်အဲ့လိုမျိုးဗီဒီယိုတွေကိုကျွန်တော်တို့အမြန်လုပ်ချင်တဲ့နေရာမှာဒီပုံမှန် speed ကိုသုံးတာပေါ့နော်ဒါဆိုအမြန်ဆိုအမြန်ပဲဒီတစ်မျိုးပဲရမှာပေါ့နော်ပုံမှန် speed ကိုသုံးတာအခုကျွန်တော်သုံးမှာကြတော့ဒါကကျွန်တော်တို့ကဒီ action ပုံစံရိုက်ထားပါတော့အဲ့ဒါကိုကျွန်တော် slow motion ပုံစံလုပ်မှာဆိုတော့ဒီဘက်ညာဘက်ပြီးပေါ့နော်ဒီဘက်က CRV curve ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ပြီးတော့သူ့မှာဒီမှာ original frame တွေပေးထားရပါတော့အဲ့ frame တွေကမှကျွန်တော်တို့ကချက်တဲ့ frame တစ်ခုကိုထောက်လို့ရတယ်ဒါမှမဟုတ်ကိုယ်ပိုင် custom လည်းလုပ်လို့ရတယ်ပါနော်အဲ့ဒါကျွန်တော် frame တစ်ခုကို frame တစ်ခုမလို့ကျွန်တော် custom တစ်ခုကိုယူလိုက်မယ်ဒါမှပြီးသွားရင်ဒါကျွန်တော်တို့ဒီကောင်ပေါ့နော်ဒီ frame ကိုကျွန်တော်ကဒီဗီဒီကကျွန်တော်တို့အောက်ရောက်လေးနှေးလေးပေါ့နော်ဒီအောက်ရောက်လေးနှေးလေးကျွန်တော်တို့ကဒီအပေါ်တက်လေးမြန်လေးပေါ့နော်ဒီအပေါ်တက်သွားလေးမြန်လေးဒီအောက်ကိုချသွားလေးနှေးလေးပေါ့နော်အဲ့တော့ကျွန်တော်ကဒါကိုယ့်ရဲ့စိတ်ကူးနဲ့ဆိုင်သွားပြီပေါ့နော်ကိုယ့်ရဲ့ဗီဒီယိုနဲ့ကိုယ့်ရဲ့စိတ်ကူးနဲ့ live ဖက်မဲ့ပုံလေးတွေကိုတော့လုပ်ပြရအောင်ပေါ့နော်ကျွန်တော်တို့ sample လေးကြည့်မယ်โอเคဒီလိုမျိုးလေးပေါ့နော်အဲ့တော့ကျွန်တော်တို့ကဗီဒီယိုကနည်းနည်းလေးပုံစံမကြောက်ဘူးเนาะအဲ့တော့ကျွန်တော်တို့ slow motion လေးဖြစ်အောင်ဒီဟာလေးကိုအထက်ကိုနည်းနည်းလေးမြင့်ပေးလိုက်မယ်ပြီးရင်ဒီကောင်လေးကိုโอเคကျွန်တော်ဒီကောင်လေးကိုနည်းနည်းလေးမြင့်လိုက်မယ်အဲ့လိုမြင့်ပြီးတော့ဒီကောင်လေးကိုကြာမှအောက်ချမယ်ပေါ့နော်ဒီကောင်လေးအောက်ချမယ်ပြီးရင်ဒီကောင်လေးကိုကြာမှအပေါ်လေးကိုနည်းနည်းလေးတင်ပေးလိုက်မယ်ပြီးကျွန်တော်ပြန်ပြီး play ကြည့်မယ်ဟိုဒါ slow motion ကနေအမြန်ပါနော်အဲ့ဒါကြောင့် slow motion ကိုကြာလေးထားခြင်းနဲ့ဆိုရင်ဒီဘက်ဖီလေးကိုနည်းနည်းလေးဖြည့်ပေးလိုက်မယ်ဒီကောင်လေးတော့မြန်ပဲပါနော်အခုကျွန်တော်ဒီနေရာမှာပြီးမလောက်ဘူးပေါ့နော်ပြီးမလောက်ဘူးဆိုလို့ရှိရင်ဒီ point လေးတွေကိုကျွန်တော်ထပ်တယ်ဘယ်လိုထည့်မလဲဆိုတော့ကျွန်တော်တို့လိုချင်တဲ့နေရာပေါ့နော်ကျွန်တော်တို့လိုချင်တဲ့နေရာကိုသွားပြင်ဒီမြင်းလေးပေါ့နော်ဒီမြင်းလေးကိုယူပြီးရင်ဒီမှာ RP ဆိုတာလေးပါတယ်အဲ့ဒီနဲ့လည်းကျွန်တော် point တစ်ခုထပ်တိုးလာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ထပ်ပြီးတော့ချိန်လို့ရတာပေါ့โอเคကျွန်တော်ထပ်ပြီး play ကြည့်မယ်โอเคဒါဆို slow motion ကနေပြီးတော့အမြန်ပါနော်အမြန်နေ slow motion ပါနော်โอเคဆိုရင်အမှန်ကြီးလေးနှိပ်ပြပါနော်အမှန်ကြီးတောက်ခွေးဒါဆိုရင် slow motion ဗီဒီယိုလေးပေါ့နော်ပြန်ပြီးတော့ play ကြည့်မယ်โอเคဒါ slow motion သုံးတာပေါ့နော်
Okay ကျွန်တော်တို့ slow motion ပြီးတော့နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ reverse ပါနော် reverse ဆိုတာကျွန်တော်ဘယ်နေရာမှာသုံးလဲဆိုတော့ video နောက်ပြန်ပါနော်ဒီမှာပါတယ်ကျွန်တော်ဒီဘက်ညာဘက်နောက်ဆုံးမှာဒီမှာ reverse ပါနော် reverse ဆိုတာကျွန်တော်ကရှေ့ကိုသွားရင်နောက်ကိုပြန်လာပါတော့နောက်ကိုသွားရင်ရှေ့ကိုပြန်လာအဲ့လိုမျိုးသဘောတရားလေးပါနော်အဲ့ဒါကိုကျွန်တော်ကဒီကိုယ့်ရဲ့ idea နဲ့ပေါ့နော်ကိုယ့်ရဲ့ idea နဲ့ပေါင်းဆက်ပြီးတော့လို့အသုံးချလို့ရတယ် Okay ကျွန်တော်တို့ဒီ video မှာကျွန်တော်တို့ဒီပေါ်ကနေအောက်ကိုခုန်ကြပါတော့အဲ့ဒါကိုအပေါ်ပြန်တဲ့ပုံစံလေးလုပ်ပါမယ်နော်အဲ့တော့ကျွန်တော်တို့ကအဲ့ဒီ video ကိုတစ်ချက်ထောက်လိုက်မယ်ထောက်ပြီးသွားရင်ကျွန်တော်ဒီမှာပါနော် reverse ဆိုတာလေးကိုနှိပ်လိုက်မယ် Okay ခဏလေးစောင့်ပေးလိုက်မယ် Okay ကျွန်တော်တို့ဒါဆိုရင် video ကပြောင်းပြန်ဖြစ်သွားပြီနော်ပြောင်းပြန်ဖြစ်သွားပြီအဲ့တော့ကျွန်တော်ဆက်ပြီး play ကြည့်မယ်ဒီခုနဟာလေးကိုနည်းနည်းလေးဖြတ်လိုက်မယ်ခုနမှာပါဘူးပေါ့နော်ဒီကောင်လေးဟိုဘက် video မှာပါတယ် If you like this video please like and share မူရင်း video ကကျွန်တော်တို့ကကျွန်တော်အဲ့လေးကိုပြန်ပြမယ်နော်မူရင်း video ကကျွန်တော်တို့မူရင်း video ဒီဟာပေါ့နော်မူရင်း video သူကအပေါ်ကနေအောက်ကိုခုန်ချတဲ့ပုံစံလေးပါOkay ကျွန်တော်ဒါကတော့မူရင်း video ပေါ့နော်မူရင်း video အဲ့တော့ကျွန်တော်ခုနက reverse လုပ်လက်တဲ့ video ကဘယ်လို result ထွက်လာလဲဆိုတော့တစ်ချက်ကြည့်လိုက်မယ်Okay တော်လေးပေါ့နော်ဒီအပေါ်ကနေခုန်ချတာကိုနောက်ကိုပြန်သွားတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ idea နဲ့ပေါင်းဆက်ပြီးတော့သုံးလို့ရတာပေါ့နော် Okay ဒီနေ့ကတော့ကျွန်တော်ဒီ slow motion နဲ့ကျွန်တော်တို့ဒီ reverse အသုံးပြုပုံလေးကိုရှင်းပြခဲ့တာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share လေးလုပ်ပြီးတော့ကူညီပေးခဲ့ကြပါအောင်လို့အားလုံးတောင်းဆိုပါတယ်